သူတို့ကိုဘယ်ခေါ်ရလို့ခေါ်ရမလဲမသိဘူးမျက်စိတွေပိတ်တာဒါအသက်မပြည့်သေးဘူးเนาะ15နှစ်နဲ့စစ်ကြောရေးကိုသူကဟိုဟာရေကြီးရလို့ရှူပြရအဲ့လိုမျိုးရှောက်သွားရတာဆိုအဲ့ဆိုတော့သူကမယူဘူးတဲ့လုံးဝလည်းမယူပါဘူးတဲ့ဒါ ABB နဲ့ရရှိနေဆိုတာကသူတို့အသက်ဆုံးဆုံးသွားတဲ့ဘာကတာပေါ့နော်အဲ့လိုမျိုးရှိတယ်ပေါ့သူတို့နောက်မိသားစုတွေကိုကြည်စီခြင်းတဲ့သဘောပါပဲတဲ့ကပြောတဲ့ဟာရယ်ဆိုရင်ဒါအပြုတ်မူပိုင်းနေမှာတော်တော်ကိုရွရုံမှာနည်းနည်းစစိုင်းနေလို့တယ်ပေါ့နော်တကယ်တကယ်ဆိုရင်ဒီလိုတင်တန်းကြောင်းနေရသူကပြုတ်ပြင်ထင်းသိရင်အချမ်းမဖတ်ဖဲနေဟုတ်တယ်ဟုတ်အချမ်းမဖတ်နေလူငယ်တွေအသက်မပြည့်သေးတဲ့ဒီကြောင်းကနေထွက်သွားပြီးရင်တော်တော်လူတော်လူကောင်းတွေဖြစ်သွားတယ်ဟုတ်တယ်ဟုတ်တယ်အခုကျတော့အဲ့လိုမဟုတ်ဘဲနဲ့ဟိုအရင်တိုင်းစိတ်ဝင်အောင်အရင်တိုင်းဝင်အောင်လူတွေရဲ့စိတ်ကိုတယောက်နဲ့တယောက်ကိုဟုတ်တယ်ဥပမာမူဆလင်နဲ့ဗမာနဲ့အရင်ကင်းဖြစ်သွားတဲ့ပုံစံနောက်ဆိုပွဲသွားအောင်ရိုက်သွင်းလိုက်တာပေါ့ပြောမှာအဲ့ဒါတွေကမကောင်းပါဘူးတကယ်ဒါဒါတွေကတော့ဒါခုနပြောတဲ့ဒါရိုက်သွင်းတဲ့ water mine တွေပေါ့နော် water mine တွေတွေးခွဲမှုတွေအဲပြီးရင်အချင်းချင်းဖိနှိပ်မှုတွေပေါ့နော်အဲအဲ့ဒီအထဲမှာမှအဲ့လိုမျိုးဒါဟိုရိုက်တာနှက်တာမျိုးတွေရောရှိဟုတ်ရှိတယ်ပေါ့နော်ရဲရဲဆက်ဆက်လှုပ်တာမျိုးတွေပေါ့နော်ဟုတ်ကဲ့ဟိုဟာဘောဘယ်လိုပြောရမလဲအဲရဲရဲဆက်ဆက်ဆိုလို့ရှိရင်ဘယ်လောက်ထိလှုပ်လဲလို့ပြောရင်ရှင်ဒါကလေးတယောက်ကဒီတင်တန်းကြောင်းကနေတော့မှသူတို့ကကြတော့ဟိုဟာဘောအဲ့မဆိုရင်ဒါသူတို့လည်းဒီစိတ်ထဲမှာဒီထဲမှာနေရကျင်းကျက်ပါမှာပေါ့နော်ကျင်းကျက်တော့တချို့ကလေးတွေကြဒီလိုထွက်ပြေးသွားတဲ့ကလေးတွေရှိပါတော့ပြန်လာတယ်ပြန်လာတဲ့ခါကျလို့ရှင်သူကပြန်ဖမ်းမိတယ်ပေါ့နော်ပြန်ဖမ်းမိတဲ့ခါကျလို့ရှင်သူကအဆောင်4000ရှိတယ်အဲ့ဒီအချိန်မှာပထမဦးဆုံးအဆောင်မှာသူကဒီဂဒင်ပေါ်မှာမှောက်ခိုင်းတယ်ပေါ့နော်မှောက်ခိုင်းပြီးတော့မှအဲ့ဒီကြောပြင်းတစ်ခုလုံးခေါင်းကနေခြေအဆုံးပေါ့အဲ့ရိုက်တာအဲ့ဒီသူတို့ကင်တဲ့တော့ကဒီဝလုံးပုံစံဝါပေါ့ဝစိဝစိပေါ့အဲ့လိုအစိမ်းကိုမှအရှိကြီးပဲပေါ့နော်အဲ့ဒါဒါငါးချောင်းလောက်ရှိမယ်အဲ့ဒီဝန်ထမ်းတရားကိုအချက်50ချတာဆိုတော့အဲအဲ့ဒီမှာစောက်တဲ့ဝန်ထမ်းကဒါတဆောင်မှာတယောက်ဆိုရင်အကုန်လုံးပေါင်းလိုက်မယ်ဆို6ယောက်လောက်ရှိမယ်ပေါ့6ယောက်ဆိုရင်တရားကိုအချက်50နှုန်းနဲ့ဖတ်ထားပါအဲ့တော့အများကြီးပဲပေါ့နော်ရိုက်ခံရအချက်300ပေါ့ရိုက်ခံရတယ်အဲ့ဒီမှာခေါင်းကနေခြေအဆုံးပေါ့အဲ့ရိုက်ခံရတာကိုကိုတိုင်းလည်းရိုက်ခံခဲ့ပူတာလည်းရှိရပေါ့ကိုကိုတိုင်းကဘယ်လိုရိုက်ခံပူတာလဲဆိုတော့အဲ့ဒီပြဿနာတစ်ခုတက်တယ်ပေါ့နော်အဲ့ဒီတက်တဲ့အချိန်မှာကိုကဝင်ပြီးတော့ဖြည့်ရှင်းပြီးတာပေါ့ဖြည့်ရှင်းပြီးတဲ့ကိစ္စအနေနဲ့ပီပီလေွားတယ်ပေါ့အဲ့ဒီလူငယ်ချင်းချင်းဆိုတော့ဒီ main ကလေးတွေလည်းဖြစ်တဲ့အတွက်အဲစကားရှုပ်တဲ့ကိစ္စလေးရှိတယ်အဲ့တော့ဖြည့်ပီလေွားပီလေွားတော့အဲသူတို့ကပြန်ပြီးခေါ်ပြီးတော့မှပြန်ဖြည့်ရှင်းတယ်ပေါ့နော်ပြန်ဖြည့်ရှင်းပြီးတော့အစအဆုံးသူကပြန်မေးပြီးတော့မှပြန်လုံညာပေါ့နော်ပုံချဲ့ရမှုကြီးအောင်ဟုတ်ကြီးရမှုရှင်းမြောက်အဲ့ဒီပြဿနာစကားရှုပ်လို့ဆိုတော့မှအကုန်လုံးကိုရိုက်တယ်ရိုက်တဲ့အချိန်မှာအကုန်လုံးကိုအကုန်လုံးကဆိုတော့၄ယောက်သူတို့၄ယောက်နဲ့ကျွန်တော်နဲ့ပေါ့ဆို၅ယောက်ပေါ့နော်အဲ့တော့ကျန်တဲ့၄ယောက်ကကျွန်တော်ဒီစကားရှုပ်လို့တဲ့ကျွန်တော်ကတော့မယိုင်းလို့တဲ့အဲ့ဘာလို့ကျွန်တော်မယိုင်းတာလဲဘာလို့မယိုင်းတာလဲဆိုအဲ့လေဟိုဒီလိုမျိုးလက်နဲ့လက်ပန်လက်ဟန်ချီရန်နဲ့ပြောလို့တဲ့လက်ပိုက်ပြီးမပြောလို့တဲ့မယိုင်းတယ်လို့ပြောအဲ့ဆိုကျွန်တော်ကပြန်ပြောလိုက်တယ်အဲလက်ပိုက်ပြီးတော့ကျွန်တော်စိမ့်နေရောအဲ့ဒါယိုင်းတာပဲမဟုတ်လားဘာဖြစ်လို့လဲဒီလိုမျိုးပြောပိုင်ခွင့်မရှိဘူးလားကျွန်တော်တို့ကရှင်းပြပိုင်ခွင့်ရောမရှိဘူးလားလို့ပြောတယ်အချက်အဲနင်တို့အပေါက်ပိတ်ရအထုံးမတက်နဲ့ပေါ့ငါတို့ပြောရပဲနာခံရမယ်နင်တို့ကဘာမှမကြောက်လဲပေါ့ငါတို့ကကြတော့ကြောင်းလူကြောင်းမှုကြောင်းငါတို့ကတောင်းမှုမှုကြောင်းငါတို့မှလုပ်ပိုင်ခွင့်ရှိတယ်ငါတို့ကလုပ်မှာပဲပါညာသူတို့မှလုပ်ပိုင်ခွင့်ရှိတယ်ဆိုတော့ဒါမတရားလုပ်တာပေါ့အဲအခုနားထောင်ရတာတွေကစိတ်လည်းမကောင်းဘူးเนาะစိတ်လည်းမကောင်းဘူးပြီးတော့အဲ့လိုမျိုးနေထားအဲ့လိုမျိုးအခက်ခဲအဲ့ပြီးရင်အဲ့လိုကျန်တဲ့ခရီးကိုရအောင်ကြော်ဖြတ်နိုင်ခဲ့တဲ့အတွက်လည်းကျေးဇူးတင်တယ်ပေါ့နော်။အဲဥစိန်ဆိုလည်းပြန်ပြီးတော့ဒါသမီးထွက်လာတဲ့အချိန်မှာဘယ်လောက်တော့ပြုံမလဲပေါ့။ဝန်တာလည်းဆိုတာကရန်သူလက်ထက်ကဟိုပြောရရင်လည်းရန်သူလက်ထက်ကကိုယ်ရဲဘော်တယောက်လာတဲ့ပုံစံမျိုးလိုလည်းတမျိုး။ဟုတ်ဟုတ်။အဲကိုယ်သွေးသားတယောက်လာတဲ့ပုံစံမျိုးလိုတမျိုးပေါ့။တမျိုးအဲတကယ်ကြတော့ဥစိန်တို့ကအရင်ကြတကယ်တော်လိုင်းရင်တကယ်လက်နဲ့ကင်ပြီးတကယ်လုံမလို့ပဲ။ဒါပေမဲ့သမီးအထဲဝင်သွားတော့အဲနောက်ကြရင်သူပဲဖိခမ်းမှာကြောက်လို့သူလွတ်ပြီးရင်မှာပဲဒါပေမဲ့အခုကြတော့အဲ့လောက်ထိအောင်မလုံနိုင်တော့ဦးစိန်တို့ဒီဘက်ရောက်လာတယ်ဆိုတော့လုံလဲလုံဖို့ရအားမရှိတော့ဘောသူတို့ကြောင်းထားဖို့နဲ့ဘာနဲ့ရုံးကန်ရတာပေါ့အဲ့ဒါဒီကြောင်းမှာတကယ်ကြစိတ်သက်ကရှိပါသေးတယ်တော်တော်ဒေါ်လာကြီးမှာပါဝင်ခြင်းနေတယ်ပါဝင်ခြင်းနေအခုလဲတက်နိုင်တာလုံနေတော့မယ်လုံပါတယ်ဟုတ်ပြီးရင်ဒါသမီးဖြစ်တဲ့လူကလည်းတက်နိုင်တာလုံနေဦးမှာပဲပေါ့နော်အဲ့တော့ညီမလေးအထဲထဲမှာပေါ့နော်အထဲထဲမှာကိုလိုပဲအတူတူအဲ့လိုနိုင်ငံရေးမှုနဲ့ရောက်လာတဲ့သူတွေရှိတယ်ဆိုပြီးသိရတယ်ပေါ့နော်အဲ့လူတွေရဲ့ခံယူချက်တွေစိတ်သက်တွေရောဘယ်လိုတွေရှိလဲဟုတ်အဲ့အထဲမှာက
နိုင်ငံရေးမှုတွေရှိတယ်ပေါ့နော်သိတဲ့ကဘလို့ဘလောက်ထိအောင်မှဟိုဟွာဖြစ်လဲဆိုလို့ရှိရင် strong ဖြစ်လဲဆိုသူတို့ကကျွန်တော်ကစစ်ကြောရေးကိုတိတ်မကြုံခဲ့ရဘူးပေါ့နော်ဒါပေမဲ့သူတို့ကရေကြီးအောင်လို့ရွှေပြည်သားတို့အဲ့လိုမျိုး15နှစ်နဲ့စစ်ကြောရေးကိုရောက်ခဲ့တဲ့လူတောင်ရှိတယ်အဲ့တော့သူတို့ရဲ့အတွေ့အကြုံကိုလည်းပြောပြတယ်ဒီဘက်မှာသူ तू ਆ ဘာကတာပေါ့နော်ဘာကတာပေါ့ तू ਆ ဘာကတာ तू ਆ ပြောပြတယ် तू ရဲ့ဘာကတာတွေကတယောက်ကကျိုးပေးခံရတယ်ပေါ့ကျိုးပေးခံရတယ်သူတို့အမှုတွေမှာပေါ့အမှုတွေတွေမှာပါတယ်ကျိုးပေးခံရတယ်သူမျက်စိရှိတွေမှာပဲဒါဆုံးသွားတာပေါ့အဲ့လိုမျိုးလည်းရှိတယ်ပြီးတော့သူတို့စစ်စစ်ရေးလုပ်နေတဲ့အချိန်ဒီမှာကသူတို့ကိုဘယ်ခေါ်ရလို့ခေါ်ရမလဲမသိဘူးမျက်စိတွေပိတ်တာဒါအသက်မပြည့်သေးဘူးเนาะ15နှစ်နဲ့စစ်ကြောရေးကို तू ကဟိုဟာရေကြီးအောင်ရှူပြီးအဲ့လိုမျိုးရှောက်သွားရတာဆိုအဲစတာအဲ့ဒီမျိုးသူစစ်တဲ့အချိန်မှာလဲကျွန်တော်တို့ဒီလိုမျိုးမျိုးမျိုးဖွင့်ပြီးတော့စစ်တယ်ဆိုလို့ရှိရင်ဒါသိရတယ်လေလူတယောက်ကိုရိုက်တော့မယ်ဆိုလို့ရှိရင်ဒါကွာဒီမျိုးကြောက်ကြတာလည်းပါကြတယ်အဲ့လိုဖြစ်နိုင်တယ်ဒါပေမဲ့သူတို့စစ်ကြောကြီးမှစကြတော့သူတို့မျက်စိပိတ်တာသူတို့ဘာလို့ထိုးလို့ထုံမှန်းလဲသူတို့မသိဘူးအဲ့တော့ဟိုအဲ့ထိုးရဲ့လူရဲ့မျက်နှာဟိုဒါမှတ်မိမှဆိုလို့အုတ်ထားရလဲဖြစ်ချင်းလည်းဖြစ်ပါဘူးဒါမှမဟုတ်လဲဒီသူတို့ရဲ့ information တခုကိုပြန်ပြီးအပြင်ရောက်တဲ့ခါကျရောက်ချင်းသတင်းမပေါအောင်အဲ့လိုပိတ်ရတယ်ဖြစ်ပါဘူးအဲ့တော့နေရာဒီတာလည်းမသိရဘူးသူတို့အခန်းအလုံးပိတ်ပုံအမှနေရတယ်ပြီးတော့ဒီအိမ်သာရေနဲ့ပဲမျက်နှာတည့်ရတယ်အိမ်သာစေးရေနဲ့ပဲဒီအိမ်သာရေပေါ့ရေစေးတဲ့ဟာနဲ့ပဲရေတောက်ရတယ်အိမ်သာရေဒီမျက်နှာတည့်ရတယ်ရေချိုးလည်းဒီရေပဲဆိုတော့အဲ့လိုမျိုးနေခဲ့ရတယ်သူတို့ကပြီးတော့ဟိုစစ်စေးလုံတော့မှလူတွေကဘီနောက်မှာရှိအဲ့လိုမျိုးစိတ်တဲ့ဘိုင်းဆိုင်ရလူစုရှိရကြောက်တဲ့စိတ်တွေဘိုင်းရအဲ့လိုမျိုးကြုံခဲ့ရသူတို့ကဒါသူတို့တွေကတယောက်လွတ်သွားတဲ့အချိန်ရောက်ရှင်ဒါအေးပြီးအဖွဲ့စည်းနဲ့အဲချိတ်ဆက်များရနိုင်မလားဘာညာပေါ့အဲအဲ့ဒါနဲ့ကျွန်တော်ကအပြင်ထွက်လာတယ်ထွက်လာတယ်အခုအပြင်ထွက်လာပြီးအချိန်မှာအေးပြီးအဖွဲ့စည်းနဲ့အချိတ်ဆက်ရတယ်ပေါ့သူကလာတယ်လာတော့အေးပြီးအဖွဲ့စည်းနဲ့တွေ့တဲ့အချိန်မှာပေါ့အဲမယူဘောနော်အေးပြီးအဖွဲ့စည်းကပေးတဲ့ထောက်ပံ့ကြီးကိုလုံးဝမယူဘူးတဲ့လုံးဝလက်မခံဘူးလက်မခံပြီးနိုင်ပါဘူးအဲစင်းရင်းနေသူမယူဆိုတော့တခြားလူတွေလည်းစင်းကောက်ပြီးမလားဆိုတော့လည်းမကောက်ဘူးကွအဲတခြားလူတွေကလည်းမယူဘူးတဲ့ဘာဖြစ်လို့လဲဆိုတော့တဲ့သူတို့ကဒီမှာတကယ်လိုအပ်နေတာမဟုတ်ပါဘူးလေတကယ်လိုအပ်တဲ့နေရာကိုရောက်စီချင်ပါတယ်တကယ်တော်လိုင်းကြီးမှာအတုံးဝင်တဲ့နေရာတွေပေးလိုက်ပါဘူးအဲအဲ့လိုအလောက်ထိအောင်သူကဘယ်လောက်တောင်စိတ်စိတ်တက်နေမှာလဲတကယ်ဟိုကတော့မှသူကဒါကျွန်တော်တို့ကတကယ် ABB ပါပေါ့နော်ဒါအခုတကယ်ထောက်ပံ့မှာဩတကယ်ကိုလှုပ်ပြီးမှာပေါ့အမှန်တကယ်လှုပ်ပြီးမှာပေါ့အဲ့ဆိုတော့သူကမယူဘူးတဲ့လုံးဝလည်းမယူပါဘူးတဲ့ဒါ ABB နဲ့ရရှင်နေဆိုတာကသူတို့အသက်ဆုံးဆုံးသွားတဲ့ဘာကတာပေါ့နော်အဲ့လိုမျိုးရှိတယ်ပေါ့သူတို့နောက်မိသားစုတွေကိုကြည်စီခြင်းတဲ့သဘောပါပဲတဲ့အဲ့တော့သူတို့ကဒီ ABB နဲ့အခြေဆက်ရတော့လေအဲသူတို့ကသူတို့အတွက်မဟုတ်ဘဲနဲ့တခြားလူတွေရချင်တာမဟုတ်ဘူးမဟုတ်ဘူးကျွန်တော်ကအစကတော့ဒါသူတို့ဟို AB နဲ့ရချင်တဲ့ပုံစံကကျတော့ဒီသူတို့ AB နဲ့ရချင်တဲ့ကအိမ်ကမိဘရဲ့အဆင်မပြေတဲ့ခါကျသူတို့ထောက်ပံ့တဲ့ဟာကြာလိုက်ဘူးမှတောက်မခံနိုင်ဘူးလေအဲ့တော့အဲ့ဒါကိုထင်လို့ပေါ့နော်ဆက်ချိတ်ပြီးလိုက်တဲ့အချိန်မှာသူတို့ကမယူဘူးပါညာလည်းအဲ့လိုပြောတော့တကယ်တမ်းတော့သူတို့ကသူတို့ရဲ့ဘာကသာဒီကြိုးပေးခံလိုက်ရတဲ့လူအတွက်အဲတောင်းပေးတာပေါ့နော်အဲသူ့အတွက်ပေးပါလို့တောင်းလာတော့သူကမပေးဘူးပေါ့အဲတခြားလူဆိုလဲသူကောက်ပြီးမှမဟုတ်ဘူးတဲ့ဘာဖြစ်လို့မကောက်ပြီးရလဲဆိုတော့နိုင်ငံရေးထဲမှာလဲနိုင်ငံဒီနိုင်ငံရေးကိုမလုပ်ဘဲနဲ့ဒါတသက်ဆွဲခံရလူလည်းရှိနိုင်ငံရေးနိုင်ငံရေးအမှုနဲ့တသက်ဟိုနိုင်ငံရေးမလုပ်ဘဲနဲ့ဆွဲခံရလူလည်းရှိတယ်တကယ်လှုပ်တာတွေတကယ်မလှုပ်တာတွေလည်းရှိသေးတယ်လေအဲ့တော့အမျိုးမျိုးရှိတယ်အဲ့တော့သူတို့တကယ်လှုပ်တဲ့လူစီရောက်ဝိုင်းတော့ဒါဘာမှမရှိဘူးတကယ်လှုပ်ခဲ့တဲ့အတွက်သူအကျိုးခံစားခွင့်ရှိတကယ်မလှုပ်တဲ့လူစီရောက်သွားတဲ့ခါကျလို့ရှိရင်ဒါတတမဲ့အချောင်ရွာတာပေါ့နော်အချောင်ရွာတာဖြစ်စီနေတဲ့အတွက်သူကအဲ့လိုမျိုးတွေစိတ်တဲ့ပိုင်းဆိုင်ရာမှာတော်တော်ထက်မြက်လို့ပြောမှာမဟုတ်အဲ့တော့နောက်ဆုံးချီကျူးပုံမျိုးလေးဟမ်နောက်ဆုံးမေးခွန်းလေးနေနေပေါ့နော်အဲ့နောက်ဆုံးမေးခွန်းလေးနေခုဆိုလို့ရှင်ဒါအတန်ပြေတချို့ဆိုလို့ရှင်ဒါဆိုတာတမီးကိုမေးတဲ့အချိန်မှာ10နှစ်ကျော်17နှစ်ပေါ့နော်အဲ့အဲ့ဒီအသက် level ကနေပြီးတော့ဒီ18 19 20ပေါ့နော်အဲ့ဒီဝင်းကျင်အထိແລະດາອັດແຕ່ປາຍຊາອັນລောက်ຊິເອົາເອີ້ລະໂຕຊູ້ສຸລຸຊິຍິນດາປິນຍາຍດະບາຍດະຊານແລະອຸມານຍີແດ6ດ້ານແລະທອງຈາຍຈາແບບ8ດ້ານແລະທອງແລະບໍ່ບໍ່ດີຕິນດ້ານຈ້າງລູງເງປິມິນແລະທູບໍ່ທູບໍ່ບໍ່ລູງເງທອງລຸໄປບໍ່ບໍ່ອັນນີ້ຍောက်ລະໃຫ້ໃສ່ມາອຸມານຕູກະ8ດ້ານແລະດີປິນດ້ານຈາຄັນເນຍາລົງແມ່ສຸລຸຊິອັນນີ້8ດ້ານປິນຍາໂອຊັດປີບໍ່ມາຕິນຈາບໍ່ໂຕກໍອ້າຍແທ້ມາອຂວນດ້ານປີ້ລະအခွင့်အလမ်းပေးလာဆိုတော့ကျွန်တော်ဒီရက်အဒီတေကိုရောက်သွားတဲ့အချိန်မှာ10တန်းပြန်ဖြည့်ခွင့်ပေါ့နော်အဲပြန်ဖြည့်ခွင့်ဆိုတာဒါကိုမိဘကိုလည်းလမ်းပေးရပေါ့နော်10တန်းပြန်ဖြည့်လိုက်ရမလားအဖြည့်ဒီထဲမှာနေနေနေလဲဒါစိတ်မလီအောင်လို့ပေါ့နော်10တန်းသာကျက်နေနေဖြည့်မယ်ဆိုအဲဒါအထဲထဲမှာ10တန်းသာဆိုတာဒါတကယ်ဆရာရင်းနဲ့တင်မလीအောင်နိုင်ရဟုတ်တယ်မဟုတ်လားအပြင်မှာတော့ဘော်ဒါတွေထားပြီးတော့မှဒါအကုန်ကြပတ်စံအကုန်ကြခံပြီးတော့မှအဲလုံနေရတဲ့အချိန်မှာက
ကိုတွေကဒီထဲမှာဆိုတော့အဲ့ဒါနဲ့ကိုလည်းဒီစာချက်ပြီးတော့ဖြီးမယ်ပေါ့ဘ ᱹ ဒုတင်မေးရလဲလို့ပြောလို့ရှိရင်အဲ့ဒီဝန်ထမ်းတွေကပဲပြန်ပြီးတော့တင်ပြီးတယ်အစာဒီ10တန်းစာကိုအနည်း20လောက်ကွာနေတဲ့ဝန်ထမ်းပေါ့နော်ဆရာမကပြန်တင်ပြီးတယ်ပြန်တင်ပြီးတယ်ဆိုတော့ तू ကလည်းပြန်ဘလို့လို့နားလဲမှာလေအဲ့တော့ तू လည်း तू စာချက်ရတဲ့သဘောဖြစ်နေမှာပေါ့အဲ့တော့ဆရာမ2ယောက်ပြီးတယ်ပေါ့ဆရာမ2ယောက်ပြီးတယ်3မတာကို1ယောက်3မတာကို1ယောက်ဆိုတော့တဘာတာ1ယောက်အပြည့်မှာไกลลงနေရတဲ့အချိန်မှာသူတို့ကသုံးမာတာကိုတက်ရောက်ပြီးတယ်ပေါ့ပြီးတော့အဲကိုတက်ရောက်လဲဖြေတာမဟုတ်ဘူးတခြားဒီနိုင်ငံရေးမှူး9ယောက်နဲ့အဲတခြားအမှုတက်ရောက်ပေါ့နော်၃6ယောက်ဖြေကြတယ်ဖြေကြတဲ့အချိန်မှာတက်ရောက်မှမအောင်ရအောင်ဟုတ်ဘာလို့မအောင်တာလဲလို့မေးတဲ့အချိန်မှာသူတို့ကအဲကြောင်းအပ်ဒီအပြင်ကိုသွားတက်တာလည်းမဟုတ်အထဲထဲမှာပဲစာဆုချက်ယူရတဲ့အတွဲထဲမှာအကုန်လုံး6ယောက်လုံးကအာဘိုင်းတွဲက9ယောက်တက်ရောက်ကကြတော့ဒါဟိုပါပေါ့ ego ပေါ့နော်အီကိုဆိုတော့ဗမာသာတခုပဲပါပြီးတော့ကျင်းတဲ့ဟာတွေကအင်္ဂလိပ်လိုကြီးပဲတွေ့နေရဆိုအဲ့တော့တေချာတင်ပေးမဲ့လူလည်းမရှိဘူးအဲ့တော့ကိုတိုင်ကဒီလိုမျိုးဖြေခဲ့ပြီးတော့မှအောင်လဲမအောင်ခဲ့ဘူးပေါ့နော်ဟုတ်အဲ့တော့ဒီဟာအထဲထဲမှာအဲဟိုဒီလိုမျိုးပေါ့နော်ဒုက္ခရေအခုဆိုလို့ရှိရင်ဒါကျွန်တော်တို့မေးတဲ့ဟာကဇကားကြီးအများကြီးလဲဟိုဖြစ်သွားမှာဆိုဒါကျမ်းမကြီးဆက်မေးမယ်ဆိုလို့ချင်းကျမ်းမကြီးလိုအပ်ချက်တွေလည်းဒါတို့ပြည့်စုံသွားပြီးနိုင်မှာမဟုတ်ဘူးပြီးလို့ရှိရင်ကျွန်တော်တို့ထင်တဲ့လူငယ်ပြုပြင်ထိန်းသိမ်းရေးတင်တန်းအကြောင်းဆိုတာကအဲပညာရေးတပိုင်းသားဆိုရင်လည်းသူ့ရဲ့ပညာရေးဆက်သွားရမယ်အဲသူ့ရဲ့လိုအပ်ချက်တွေပြီးရင်ဒီကနေ့ဥစိန်ပြောလို့ပေါ့ဒီကနေ့ထွက်လာပြီဆိုလို့ရှိရင် तू ကအသူ့ရဲ့နိုင်ငံရေးမှုကလွဲလို့ပေါ့နော်အကြံအမှုတွေဆိုလို့ရှိရင်ဆိုတာခိုးတဲ့လူဆိုလို့ရှိရင်ခိုးတဲ့ဗီဇာပျောက်သွားရမယ်အဲအဲ့လိုမျိုးပေါ့နော်မူရစေးဝါးလေးရှားဖြတ်ပြောရမယ်ဆိုမလေးရှားမှာဆိုရင် तू အဲ့ဒီတင်တန်းအကြောင်းကထွက်လာပြီဆိုအပြင်တာမန်လူတယောက်တည်း तू ကပညာပေါင်းတွေအများကြီးတက်လာအဲ့ဒါမျိုးတွေပေါ့ကျွန်တော်တို့နိုင်ငံကြတော့အဲ့လိုထွက်မလာနဲ့အဲ့ဒီမှာပဲဒီတိုင်းပဲကြောင်းမတက်တဲ့ကလေးရှိမှညီလေးဟိုကလေလွင့်နေတဲ့ကလေးကဥမာခိုးမှုနဲ့ဒီဟွာတဲ့ကိုရောက်တယ်ရောက်တဲ့ဆိုလို့ရှိရင်သူ့အတက်မွေးပိုင်းကြောင်းပညာတစ်ခုဥမာဘာလို့ဆက်ချုပ်မှလားချီထိုးမှလားဟုတ်တယ်မလားတခုခုပေါ့နော်ဒါဟိုကွန်ပျူတာတင်ညင်နေဆိုလို့ရှိရင်လည်းကွန်ပျူတာတင်တဲ့အရင်ချင်းရှိရင်ကွန်ပျူတာတင်တဲ့ဟာဒီလိုမျိုးပေါ့ तू ဘာလဲအာကသာသမားဆိုရင်လည်းဒီကနေ့ထွက်သွားနဲ့အဲ့သူချင်းခိုင်းချင်းနေဆိုလို့ရှိရင်ချင်းသမားတယောက်ဖြစ်သွားအောင်ဘောလုံးကန်ကျင်နေတယ်ဘောလုံးသမားတယောက်ဖြစ်သွားအောင်ပေါ့နော်ဒီလိုမျိုးဘက်ဆောင်တောင်းဆောင်ကနေလှုပ်ပြီးတဲ့လူငယ်ပြည်ပြင်ထိတင်တန်းကြောင်းလို့ထင်ခဲ့တာပေါ့နော်ဒါပေမဲ့ဒီအတွေ့အကြုံနဲ့ဒါတကယ်ဟုတ်ကိုအထဲထဲကနေထွက်လာတဲ့ဒါတမီပြောပြကမှပဲဟိုပြည်ပြည်ဆောင်တို့တည်ရတာပေါ့နော်အဲ့တော့ဒီလိုမျိုးအခက်အခဲတွေကြားထဲမှာအခုနိုင်ငံအတွက်ပေါ့နော်ဒီလိုမျိုးအခက်အခဲကြားထဲမှာ၃နှစ်ကျော်ဒါထဲမှာနေလာခဲ့တဲ့ကြံ့ကြံ့ခံနိုင်တဲ့စိတ်ဓာတ်ကိုလည်းအဲ့ဒါကျွန်တော်တို့အနေနဲ့ချီးကျူးဂုဏ်ယူပါတယ်အဲ့တော့ပြည်သူတွေအနေနဲ့လည်းဒီစကားဝိုင်းလေးကိုနားထောင်ရတာအဲ့တော့ကျွန်တော်တို့ဟိုနိုင်ငံရေးအတွက်ဘယ်လိုမျိုးတွေပိတ်ဆက်နေလဲဘယ်လိုဟွာဖြစ်တယ်ဆိုတဲ့ဟာဟိုပြည်သူတွေအတွက်လည်းအားရှိတယ်ပြီးရင်အထက်ထဲမှာကြံခဲ့တဲ့လူတွေရဲ့စိတ်ဓာတ်တွေကလည်းနိုင်ငံပေါ်ချစ်တဲ့စိတ်ပေါ့နော်ဒီမိုကရေစီဒီဆက်အနာရှင်ကိုတွန်းချခြင်းတဲ့စိတ်ကဘယ်လောက်ထိပြင်းထန်နေတုံးမဲဆိုတာကိုနားထောင်ရင်လည်းပြည်သူတွေအတွက်လည်းအားရှိနိုင်မယ်လို့ယုံကြည်ပါတယ်ဗျဟုတ်အားလုံးပဲကျေးဇူးတင်ပါတယ်